ကျွန်တော်ရှိမှရှိနေတဲ့မီတာကတော့ဒါ Unity အမျိုးအစားမီတာလေးပေါ့နော် Unity အမျိုးအစားမီတာဒီမှာတော့600 ampere 2R mesh digital clock meter လို့ရေးထားတာပေါ့နော်သူက216 series series ဆိုတဲ့ဟာမှာနောက်မှာတော့216 ABC ဒီလိုရှိမှာပေါ့နော်အဲ့တော့ဒီအားလေးအကြောင်းကိုကျွန်တော်နည်းငယ်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒီမီတာလေးမှာ manual ပါမယ် test probe ပါမယ်အဲ့ဒါကျွန်တော် battery ထည့်ပြီးသားပါเนาะအဲ့တော့ဒီမီတာမှာအလုံးတော့ clamp meter တွေကတော့ပုံစံအကုန်လုံးအတူတူပါပဲတစ်ခုနဲ့တစ်ခုပါလဲနည်းနည်းပဲဒါမီလီပါမယ်ဒီဟာတစ်မျိုးဒီမှာမီလီထိုးတာထိုးလို့ရမှာပေါ့เนาะစမ်းမယ်ဆိုလို့ရှိရင်အဲ့တော့ဒါ 2RMS လို့ရေးထားတယ်ပြီးရင် minimum maximum ပါတယ် hole ပါတယ် backlight ပါမယ်ပေါ့နော် backlight ပါမယ် RER RER ကတော့အခြားမီတာတွေမှာအချို့မီတာတွေမပါဘူး RER အကြောင်းကိုပြီးရင်ကျွန်တော်ဒီတလောက်အနေငယ်ရှင်းပြခြင်းပါတယ်ကျွန်တော်ဒီမှာ off sys ဒီ ampere 3ခုရှိမယ် voltage DC နဲ့ AC 2ခုရှိမယ်ပြီးသွားရင်ကျွန်တော် continuity ရဲ့ down ရဲ့ဒီကအတန်ပေါ့နော် buzzer ပါမယ် capacitor တိုင်းလို့ရမယ် NCV ဒါကတော့ non contact voltage ပေါ့နော်ဒါပါလဲဆိုရင်ကျွန်တော်တို့မီးရှိနေတဲ့ကျိုးတွေကိုတွားပြီးတော့တိုင်းတဲ့အခါမှာမြည်တာပေါ့နော်အတန်မြည်တယ်ပို့ဗိုလ်တေ့ရှိတယ်ဆိုရဲကြောင့်အလက်လောက်တာပေါ့အဲ့တော့အဲ့ဒါဆိုလို့ရှိရင် 6 ampere 6 ampere out ရှိတဲ့အားတွေကိုဒီနေရာမှာထားပြီးတိုင်းလို့ရတယ်ပေါ့နော် 6 ampere ဒါကျွန်တော်တို့ဒီမှာအရင်ဆုံးစမ်းကြည့်မှာဟိုးအဲ့တော့ဟိုးနဲ့ဟိုးပြန်ဖြောက်တာဒါကြဆိုရင်ခဏဖိထားမယ်မီးလင်းတာပေါ့နော်ကျွန်တော်တို့ညဘက်မှာမြင်ရတဲ့နေရာတွေဆိုလို့ရှိရင်တိုင်းလေးနဲ့တော့လို့အဆင်ပြေတယ်ဘက်လိုက်ပါတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ 6 ampere ဟုတ်ပြီအားဆိုရှင်ကျွန်တော်ဒီမှာနေရာစမ်းနေကြအတိုင်းလေးပဲမစမ်းကြည့်မယ်ပေါ့နော်ဘယ်လောက်ဆွဲမလဲဆိုတော့ကျွန်တော်မိပူနဲ့ပဲစမ်းမှာဖြစ်ပါတယ်ဒီမီဘူးကိုလက်ရှိမီဘူးဖွင့်လိုက်တာ 3.7 ဆွဲတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြန်ပြေးလိုက်မယ်ပြီးတော့ရင်60မှာထားအောင်နော်ဖွင့်လိုက်မယ်60မှာထားတဲ့အခါကျတော့ရှေ့က3.003ဆိုတာပါသွားပေါ့နော်ကနန်းနှလုံးကိုဖြတ်လိုက်တာပေါ့60အဲ့တော့6 ampere ဆိုလို့ရှိရင်ပုံမှန်6ဒီ6 ampere out ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်ပုံမြင်ရတာပေါ့နော်ဒါကတော့မီဘူးပိတ်သွားလို့ဒီလိုမြင်ရတာဒါဆိုရှင်ဒီမီဘူးက 3.1 ကျင် something ဝင်ကျင်ဆွဲတယ်ပေါ့နော်အဲရပါပြီဒါ ampere 3.7 ဒီမှာဆိုရင်ဒါအရင်တစ်ခေါက်ကလည်းကျွန်တော်ဒီ video file လေးပြောပြီးသားပါနော်သူကဒီမှာဒီ10ဆပေါ့နော်အမြောက်10ဒီမှာအမြောက်1အဲတော့ကျွန်တော်ဒီမှာ10ဆ 3.7 ဆိုတော့30ဝန်းကျင်ပေါ့နော်မိဘပြန်ဖွင့်လိုက်မယ် OL မပြနိုင်အောင်ဘာလို့လဲဆို 6 ampere တော့ခုန10ဆဆိုတော့ 3.7 10ဆပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ sorry 60မှာထားပြီးတစ်ခါဖွင့်ကြည့်မယ်43.46ကျော်ပေါ့နော်အဲဒါ10ဆဒါကတော့ current လေးဒီမီတာပေါ့နော် ampere တိုင်းဖို့ကျွန်တော်တို့စမ်းတဲ့ပစ္စည်းလေးပါဒီ current separator ပေါ့ဟုတ်ပြီဒါတော့ကျွန်တော်တို့တော်ပါပြီပေါ့နော်ဒီကဒါအောင်မတိုင်းတော့ဘူးနောက်ဘာလို့ရှိအောင်မလဲဆိုတော့ဒါ60060ထဲကြော်သွားတဲ့ဟာရယ်ဆိုလို့ရှိရင်ဒီညမှာတိုင်းရမယ်ပေါ့နော်ဒါတော့ voltage နဲ့ပြီးတော့ DC voltage DC voltage နဲ့ AC voltage ပေါ့ကျွန်တော်ဒီမှာ test probe နှစ်ခုပြီးတော့ဒါဆိုရင်ကျွန်တော်ဒီမှာ on ရယ်
voltage gain diode gain capacitor ပေါ့နော်အဒီဒီ၄မျိုးပေါ့ဒီ၄မျိုးနေရာမှာကျွန်တော်ဒီမှာသူအနည်းနဲ့ပြထားတယ်အမဲမှာပါဆိုတော့ common ပေါ့နော် common နေမှာထားမှာကျွန်တော် AC voltage DC voltage အရင်တော့ကျွန်တော်ဒီ AC voltage ကိုတိုင်းပြရပါဘောနော်ဒီမှာအုံတန်မိုးဒါတော့တော်တော်များများဒါအလုံးသိကြပါတယ်ဘောနော်ပြီးရင် capacitor လောက်ဖားရလဲဘောနော်ပြီးရင် NCV NCV ကတော့ဒီမှာလက်ရှိရှိရဲ့နေရာမှာကျွန်တော်သွားပြီးတော့ကျွန်တော် tester fan ရှင်ပေါ့နော်ဟုတ်ဒီနောက်ကမီးလေးရတော့ဗာလဲဆိုလို့ရှိရင်ဒီပြက်ခလုတ်ကိုခဏလောက်ဖိထားဆိုရင်ရပါတယ်ဒါကျွန်တော်မီးကိုမြင်အောင်လို့ပေါ့နော်ဒါပိတ်ချင်နေဆိုရင်ဒါပါအဲ့တော့ဒါ capacitor တိုင်းတာ capacitor လည်းထုံးနည်းလောက်အောင်ပါပဲကျွန်တော်တို့ဒီလည်း light disc capacitor ဆိုလို့ရှိရင်ဒါကျွန်တော်ရှိမှာအဆင်ပြေတော့မရှိဘူးကျွန်တော်အုံးဒီသူဆိုလို့ရှိရင်တော့ဒီမှာအုံးရဲ့ diode ရဲ့ကျွန်တော်ဗာနဲ့လည်းဆိုလို့ရှိရင် buzzer နဲ့ပေါ့နော်အဲ့ဒါကိုဒီမှာ select အဝိုင်အောင်လေးနဲ့ယူရမှာဖြစ်ပါတယ်ဒါအုံးကျွန်တော်ဒီမှာပြောင်းသွားပါပြီအုံးတန်ဖို့ကျွန်တော်လက်ရှိရော OOL ပေါ့နော် open loop ဖြစ်နေတာဒါဆိုလို့ရှိရင်ကျွန်တော်ပို့ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ short 0 ohm ဖြစ်အောင်ပေါ့နော် 0 ohm ပေါ့နော်ပုံမှန်ဆိုရင် 0 တစ်ခုခုရှိရဆိုရင်တော့ 0 ဒီ resistance လေး 0.3 0. တစ်ခုခုပေါ့နော်ကျွန်တော်ဒီကြိုးရဲ့ခုခံမှုရှိနေလို့ဒါ 0 0 ohm ပဲပြပါပေါ့နော်ဒါ OL ပြီးတော့ရင်ဒါဒိုင်အုပ်တွေပါတယ်ဒိုင်သုံးတော့ဒါပုံမှန်ကျွန်တော်တို့ OR ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒါဘာစားပေါ့တူတူပါပဲဒီ function တစ်ခုကတော့အရင်ကတော့တိတ်ကွာချလာတယ်မရှိဘူးဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်တို့အတန်မထွက်တော့ဘူးเนาะသူက connection ရှိတယ်ဆိုတော့ဟာကိုကျွန်တော်တို့ကနန်းနဲ့ပဲပြမှာပေါ့เนาะ0 0 ohm ပေါ့အဲ0 0 point အတူတူပါပဲเนาะသူက continuity တိုင်းတာဒါပါပဲเนาะ